ဒေသကြီးသယံလွန်တိုင်းနေဆိုင်ရာဝန်ကြီးဌာနပညာရေးနယ်လက်ကျင့်ရေးဦးစီးဌာနနေဆက်ဒေသတိုင်းဒေသလူငယ်များဖွံ့ဖြိုးရေးတင်းနှံကြောင်းတွင်မစ္စည်းနိုင်ယောဂအကြောင်းအသိပညာပေးဟောပြောပွဲကိုနှဝင်မဆနေရေနေဆိုင်ရာကြီးကနေဆက်ဒေသတိုင်းဒေသလူငယ်များဖွံ့ဖြိုးရေးတင်းနှံကြောင်းတွင်ကျင်းပရာဒုတိယကျောင်းဆရာကြီးနှင့်ဆရာဆရာမများចောင်းသားចောင်းသူများတယောက်ခဲ့တယ်လို့သိရပါတယ်အခမ်းအနားတွင် ကျမရေမှုအစင်းတေဒေါခင်ထေးတိုင်းကပြောကြရမှာယောဂပြခြင်းအကြောင်းရင်းမှာမြေမိယာမစ္စည်းယောဂာတိဗိုင်းရပ်စ်ပိုးကြောင့်ဖြစ်ပွားရခြင်းဖြစ်ပြီးကုသမြေယောဂာတမျိုးဖြစ်ကြောင်းယောဂလက္ခဏာများမှာမစ္စည်းလီခြင်း၊ရောင်ခြင်း၊မစ္စည်းနာခြင်း၊ကြိုက်ခြင်း၊မြေရထွက်ခြင်း၊မြေဝင်အနေငယ်ထွက်ခြင်းများဖြစ်ပွားနိုင်ပြီးကုသပြင်ပွားပုံမှာမြေမိယာမစ္စည်းသူနာသူနှင့်လိုနိကဲစွာနေထိုင်ခြင်း၊မြ
မိမိကမျက်စိနာသူကြီးအသုံးဆောင်ပစ္စည်းများကိုဇူမသုံးရနဲ့အိမ်မှာအနားယူ၍ယောဂကုသခံယူရန်လို့ရှင်းချောင်းပြောကြားပေးခဲ့ပါတယ်။ဆက်လက်၍နေဆက်ဒေတာတိုင်းဒေသလူငယ်များအဖွံ့ဖြိုးရေးသင်တန်းကြောင့်ဒုတိယကျောင်းဆရာကြီးဦးစောထွန်းကကျေးဇူးတင်စကားပြောကြားပေးခဲ့ပြီးကျန်းမာရေးဝန်ထမ်းများကမျက်စိကျန်းမာရေးအသိပညာပေးလက်ကမ်းစာဆောင်များအားခန်းသားတယောက်လာသည့်ကျောင်းသားကျောင်းသူများအားဖြန့်ဝေပေးခဲ့ကြောင်းသိရပါတယ်။ဒီသတင်းကိုပြန်ကြားရေးနဲ့ပြည်သူ့ဆက်ဆံရေးဦးစီးဌာနတရက်ကြံရုံကရုပ်ပေးပို့တာဖြစ်ပါတယ်ရှင်။